ဖိတ်ခေါ်ပါတယ်အားလုံး let's go ဦးစိုးကမစားအသားတွေကြည့်မယ်ညံစမ်းလေးဖြည့်မယ်ဘာညာပေါ့ပါသိရဟယ်လိုဟယ်လိုဘလူးတော့လက်လို့သူတို့ပဲလို့လားငါကြီးလားဟာငါလည်းမင်းအမှတ်ရလေဟာဟွာမင်းဘုံငငယ်တော့အကြောင်းတွေပြန်ပြောအောင်သိလားအေးဟုတ်တော့ဘောငငယ်ရတယ်မင်းနဲ့ငါနဲ့ကူမမင်းငငယ်တော့ကလိုကြီးအောင်မင်းနဲ့ငါနဲ့ငငယ်တော့ကလိုကလေးလေးတွေပဲကွာနော်ငယ်တော့ကလေးလေးဆရာလည်းငငယ်လေးပါဆိုကလေးလေးပေါ့ငါပြောတာစောသွားတော့တော့ကျဲဘယ်တော့အားကြီးရအေးငါကြီးခါလေးကပြောနေကွာဒီဘက်ကကောပြောနေတယ်အာငယ်တော့အကြောင်းပြန်ငါမှတ်မိတာဘောဟွာငငယ်ရလည်းမင်းဆိုလည်းငါမှတ်မိတယ်မင်းဖိမလေးရည်တကယ်တော့မင်းဒါမဲ့တော့ရမင်းကပိန်လာပြတကယ်တော့မင်းမဝဘူးအဲ့ဒါပိန်ပါလေဆိုတော့ဘလို့လောက်ရမှာတော့ဆရာငါစကားပြောလို့သွားလို့ဒီလိုပဲထောက်ရလေငါရဲ့အရေးပုံလေးကိုယူသွားပါငါကိုမှမဟုတ်ဘူးဒါပေမဲ့ဘိုးရမှာကမင်းပဲအော်ညံစမ်းပေါ့နော်ညံစမ်းအောင်ကျွန်တော်5 second ရှင်းပြရတယ်5 second တော့ဖြည့်ရငါရဲ့အရေးပုံလေးကိုယူသွားပါငွားမမဟုတ်ဘူးဒါပေမဲ့ငွားမှာတော့မင်းပဲတော့မင်းကြောင်းရဲ့မွေးချစ်တော်နေတယ်ဒါတော့လူတိုင်းတည်ရချစ်တော်နေဘာညာဟော easy ငါမှအတက်တော့မရှိဘူးဒါပေမဲ့ငါဟာတည်နိုင်တယ်ငါကပါလေငါမှအသက်တော့မရှိဘူးဒါပေမဲ့ငါဟာတည်နိုင်တယ်ငါကပါလေဘက်ထရီနဲ့ဆက်ယူမီးရထားဘလူးငါမှအသက်မရှိဘူးဒါပေမဲ့ငါတည်နိုင်တယ်ငါကပါလေအသက်မရှိရတော့ငါတော့ဘူးအသက်မရှိဘူးနော်ဘက်ထရီပေါ့ဝေးဖွာလာချိန်ကြမှာကြားရှိပြီးပိခါနီးချိန်မှာကြတော့တူသွားတယ်ငါကပါလေမွေးဖွားလာချိန်မှာကြားရှိမဝေးလာတဲ့အချိန်မှာခြေပြီးတော့တဲ့ဒီကနေ့ကြီးမှာတူသွားတာငါပါလေဒါပါတောင်ခဲတယ်โอเคတယ်ဟောတုံးလို့ခြုံရတာငယ်ငယ်ចောင်းသားဘောခြုံရတာမနေဘူး easy going ဒါကလူတွေကိုရိုက်ကြတာပေမဲ့လူတွေကမနာကျင်ကြဘူးငါကပါလေငါကလူတွေကိုရိုက်တယ်ဒါပေမဲ့လူတွေကမနာကျင်ကြဘူးငါကပါလေခဏကင်မရာမို့ဆိုလူတွေကိုရိုက်ရမှာတော့ကင်မရာပေါ့ရိုးရှင်းရှင်း it's very simple question good job အတုံးပြူလေးထက်လေးအတုံးနဲ့လေးတုံးလေးငါကပါလေအဲ့ဒါကျွန်တော်တို့စာရေးဆရာကြီးလည်းပြောတယ်ကျောင်းသားဘဝဆရာမကြီးလည်းပြောတယ်ဘာလဲဆိုတော့အတုံးပြူလေးပို့ထက်လေးအတုံးနဲ့လေးတုံးလေးငါကပါလေတဲ့အဲ့ဒါဘာလဲဆိုတော့ပစိန်ဆိုတာကလည်းဟောသုံးမှများရင်တူဒီချင်းမခံနိုင်ဘူးတူပစ္စည်းတဲ့ဒါလည်းထုံးနေတော့ပေါ့အသုံးပြုလေးတုံးနေအသုံးပြုလေးပို့ထက်လေးတုံးနေလေးတုံးလေးဥပမာပေးရမှာကျွန်တော်တုံးတော့လူလူပဲပေါ့ဒါပေမဲ့အဲ့ဒီဟာဟိုမှာသူတို့လိုချင်နေဖြစ်တယ်အုံတော့ပေါ့ဒီအုံတော့ကမတော့မနဲ့ထိုင်ရင်သူအုံတော့အလုံးလုံးမေးမှညံနေမေးတာတွေပါဖြစ်တယ်အုံတော့အခုကြည့်နေသူတော့ဘာလို့ထင်လဲအုံတော့ so good ကြီးထွားမှုအမြန်ဆုံးအပင်ကိုရွေးချယ်ပါကြီးထွားမှုအမြန်ဆုံးဝါအချိန်မှန်ကတော့ဝါပင်ဖြစ်ပါတယ် okay ကြီးထွားမှုအမြန်ဆုံးတိရစ္ဆာန်ကိုရွေးချယ်ပါနွားအချိန်မှန်ကတော့ဝေလငါးဖြစ်ပါတယ်နွားလွဲလိုက်တာဟောတက်ကိုနဖူးတက်မှန်တာလွဲတာဝေလာငါးတယ်မှတ်ထားကြ
နောက်လေး သွေးစိမ်းရောက်ရှိသောတရိษံကိုရွေးချယ်ပါ ကနန်း အဖြေမှန်ကတော့အိမ်ညောင်ဖြစ်ပါတယ် အိမ်လုံးဝရခါမတက်ဘူးလေဒီရူတီဘယ်တော့မှတက်လို့မတင်တဲ့လိမ့်ဆန်ကိုပေါ်ပြဂျယ်လီများပန်းရောင်ရွှေထွက်တဲ့လိမ့်ဆန်ကိုပေါ်ပြဟာရွှေတော့ပန်းရောင်ရွှေထွက်ရင်းမြစ်နှလုံးသုံးခုရှိသောလိမ့်ဆန်ကိုပေါ်ပြပါဘုံတော့ဒါပြဒါလေးကတော့ knowledge ဘူးသူတို့ရရနော်ဒီမှာကလေးလေးပါတယ်ဆိုတော့လိုက်မှတ်ထားကြတဲ့နှလုံးသုံးခုရှိသောလိမ့်ဆန်ကိုပေါ်ပြပါငမန်းရေဘိုဝဲပါရှိဒါနှလုံးသားအခန့်ရှိရသူလေးပေါ့နော်ဟုတ်ပါဘောနော်နှလုံးသုံးခုရှိတဲ့တိရစ္ဆာန်ရေဘဝဲနော်မှတ်ထားကြဟောလူတော်မှတခုပဲပါတယ်အဲ့ဒါတွေအားသာချက်ပဲအားတယ်မဟုတ်ချစ်တော့အားတယ်မဟုတ် တားပြီရမယ် တားပြီတာမှန်လားတဲ့ ဓမ္မဘုံ20 ဓမ္မဘုံ20မှန်တယ် အပယ်လေးဘုံ ပယ်လေးဘုံ မှန်တယ် မှန်တယ် လူဘုံတစ်ဘုံ လူဘုံတစ်ဘုံ မှန်တယ် မှန်တယ် နတ်ပြည်ခုနှစ်ထပ်ငရေကြီးကိုတက် မတ်တီ မင်းကနတ်ပြည်နဲ့ငရေပြည်တမှာဘာလို့ထက်စီတိုးနေရလဲ တနေ့ချစ်တယ်လက်ပြီးကျတူတူနဲ့ဝေးရပြန်လို့ဘေးပြီးကျတူရေးပုံလေးအစ်စ်ပါလိုက်တယ်အမလေး oh my god တို့ဒီတော့ပေါင်းတယ်ကြာတယ်မအားတိုင်းမွေးလေးကို30ပုံအမြေပုံပို့ပေးပါတဲ့အားတိုင်းမွေးလို့တော့ပြီးကုန်းမမမှန်တဲ့နော်အမားတို့ပဲခံစားဝါတုကီနဲ့ပြန်လွတ်တာနော်အခုကနေဒီပေါ်ထည့်ထည့်လိုက်ပြီဒါအဲ့တော့သူတို့ဟိုကနော်တင်ငယ်ချင်းရှင်းနေနော်ဟိုမှာတင်ငယ်ချင်းကိုထင်တာပဲသူတို့ရန်တယောက်လစ်တဲ့ချိန်ပြောစတာနောက်တာပေါ့နော်သိစိတ်မဆိုးချင်း what oh နှစ်ချက်တော့ oh happy birthday oh နှစ်ချက်သွားပြီအမလေးပြေကောက်ခိုင်းတယ်မတရားဆက်မှာဘောသူလည်းဆိုကျိုးရဆိုတော့ပိုင်ရမရစကွက်နေတယ်ဟာမိုက်တဲ့ဇန်နဲ့တူတူတာပြလို့အိုးfuck that ကြည့်ကြည့်အဲ့ဒါကြီးရအဲ့သူတို့ဖွဲ့ရလုံးတီးခံတဲ့စိတ်တွေတော့မရဘူးတော်တော်ကြီးကိုတီးခံတယောက်တော့အားမနာရှာတာပြုံးနေနေဟိုဒီတကယ်ကြည့်တာတော့နောက်နေရမှာဖိတ်တယ်မို့ AI နေမို့အမိုင်းငယ်တယောက်ဒါဥစုလိုက်ဒါကတော့ချစ်တော့ပူလိုက်တာကွာဟောရေခွက်ခတ်ပြီးအောင်နဲ့သူတို့ပဲခတ်တယ်တော့ပဲအဲ့ဒါပဲဟာအဲ့တော့မင်းကကြိုက်တယ်လေ ဘာကြောင့်ကိုယ်ကောင်ကောင်းဘာယူနေလို့ဟောတော့ကောဘာဒီကောင်လေးကြမှာပဲကွာချာ ပြကြည့်ဥစုဟာတာပြကြည့်ပူလိုက်တာကွာတဲ့
ငါ့ကိုလည်းရေတစ်ခွက်တော့ခက်ပြီတဲ့တော့လိုက်တော့ ငါရေးတော့ပုံလုံးခါခိုင်းတာလေ မသိဘူးလေဆရာကျွန်တော်ဖတ်ပြတယ် ဘာကြောင့်ဘုတော့ကောင်းငါကြီးနေလို့အောက်တော့တော့ ဟုတ်တစ်ခွက်တော့ပြီးတယ်မင်း ဒီကောင်လည်းကြမှာပဲကွာတာ ဟုတ်ချစ်အားလုံးပဲရီရမယ်လို့လည်းထင်ပါတယ်ရီရတယ်လည်းမျှော်လင့်ပါတယ်အားလုံးပဲ good night ပါဒီထဲမှာကျွန်တော်ဒီနေ့ decide ထဲမှာဘုဒ္ဓရရစရာလေးလည်းပါတယ်เนาะဟိုမှာကျွန်တော်တို့လူတွေမှာတော့မှမဖြစ်မပါတဲ့နှလုံးပေါ့เนาะအဲ့ဒီဟာလူတွေမှာအရင်ကအရေးအကြီးဆုံး the most important ပေါ့เนาะ is heart ပေါ့เนาะအဲ့ဒီဟာပေါ့နှလုံးဆိုလို့ရှိရင်ရေပွဲမှာ3ခုတော့ပါတယ်เนาะအဲ့လေးလည်းမှတ်ထားပါနောက်ကိုညီတွေကိုတူမတွေကိုလည်းပြန်ပြီး sharing လုပ်ပေးတဲ့အခါဘုဒ္ဓရရတယ်ပေါ့เนาะအားလုံးပဲဒီညတော့ဒီလောက်ပါပဲ good night ပါ